အိန္ဒိယနိုင်ငံမှာဖက်ခုတ်လို့ဒုကောက်ခေါ်တဲ့ရေနံထွက်မီးသွေးတင်သွင်းမှုအခွန်တွေကို 2.5 ဂိုင်နှုန်းကနေ 10 ဂိုင်နှုန်းထိတိုးမြှင့်တက်မှတ်လိုက်ပါတယ်။အိန္ဒိယဟာတစ်နှစ်ကိုဖက်ခုတ်မီးသွေးမက်ထရစ်တန်ချိန်25တန်းလောက်ပုံမှန်သုံးစွဲနေတဲ့နိုင်ငံဖြစ်ပြီးတော့အဲ့ထဲမှာတစ်ဝက်လောက်ကပြည်ပကနေတင်သွင်းနေရတာပါ။အိန္ဒိယကိုလာတဲ့ဖက်ခုတ်မီးသွေးအများစုဟာအမေရိကန်ကပါ2016ခုနှစ်တုန်းကဆိုလို့ရှိရင်မက်ထရစ်တန်ချိန် 8 တန်းကျော်အမေရိကန်ကတင်သွင်းခဲ့ပါတယ်။အမေရိကန်မှာတော့ဖက်ခုတ်မီးသွေးကိုပိတ်ပြီးတော့မသုံးကြတော့ပါဘူး။Strict guidelines of the use of pet coke in the United States. သဝင်းကျင်ညဉ့်ညံ့မှုဖြစ်မှာဆိုလို့အမေရိကန်မှာ pet coke မီးသွေးသုံးစွဲမှုကိုတင်းကျပ်တဲ့ညွှန်ကြားချက်တွေချမှတ်ထားပါတယ်။ဒီလိုပဲဖြစ်ရမှာပါ။ဒါပေမဲ့လည်းအိန္ဒိယက pet coke တွေသုံးနေလို့တကမ္ဘာလုံးကအညစ်အကြေးတွေအမိုက်တရိုက်တွေကိုအိန္ဒိယကလက်ခံတင်သွင်းတယ်လို့တော့ယူဆလို့မဖြစ်ပါဘူး။ pet coke မီးသွေးတွေကရေနံထွက်စွန့်ပစ်ပစ္စည်းကနေတဆင့်ထွက်လာတဲ့လောင်စာတစ်မျိုးဖြစ်ပါတယ်။ကြောင်မီးသွေးထက်လဲဈေးသက်သာတာကြောင့်ဆယ်စုနှစ်တည်းနဲ့ချီပြီးတော့အဖို့တန်လောင်စာတစ်ခုအဖြစ်ရှိခဲ့တာပါဒါပေမဲ့သူကဖန်လုံအိဓာတ်ငွေ့စွန့်ပစ်မှုထက်စက်တရာခိုင်နှုန်းပိုများပြီးတော့အဆော့ရောဂါတွေဖြစ်ပွားနိုင်တဲ့ဆာဖာဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုလည်းတော်တော်ထုတ်တာပါ When petcoke leaves refineries ဖက်ခုတ်မီးသွေးထုတ်လုပ်မှုကတက်တဲ့အဆင့်ကမ္ဘာနိုင်ငံတွေစီကိုတဖြည်းဖြည်းချင်းဥတီသွားနေတာပါသူကကြောင်မီးသွေးအစားထိုးလောင်စာတစ်မျိုးပါသူ့ကိုထုတ်လို့ရင်ကြောင်မီးသွေးတဲ့ပိုပြီးအညစ်အကြေးများပါတယ်အိန္ဒိယဆိုကတော့ pet coke မီးသွေးတင်သွင်းမှုတွေကိုအဆုံးသတ်အောင်ရည်ရွယ်တဲ့မူဝါဒချမှတ်ပြီးတော့လှုပ်ဆောင်နေပါတယ်။ဒါပေမဲ့လည်းပြည်တွင်းထုတ် pet coke တွေကိုတော့ဗီလံမီထုတ်လို့ရလုပ်ငန်းတွေနဲ့တခြားစီးပွားရေးကဏ္ဍတွေမှာဆက်ပြီးတော့သုံးစွဲနေလိမ့်အောင်မယ်လို့မျှော်လင့်ရပါတယ်။တဘောပဝန်းကျင်ထိမ့်သိမ်းလှုပ်ရှားသူတွေကတော့ pet coke မီးသွေးတင်သွင်းမှုတွေကိုတနိုင်ငံလုံးတိုင်းတာနဲ့တားမြစ်ပိတ်ပင်လုပ်ဖို့ကြိုးပမ်းနေကြပါတယ်။တရုတ်နိုင်ငံရဲ့2013ခုနှစ်ကကမ်းလှမ်းချက်အရမြို့တော်ဘေကျင်းတဝိုက်မှာတဘောဝတံငွေပိုက်လိုင်းတိဆောက်ရေးစီမံကိန်းအတွက်အမေရိကန်ဒေါ်လာတန်း250ကိုထုတ်ချေးဖို့ AII လို့ခေါ်တဲ့ Asia Infrastructure Investment Bank ကသဘောတူခဲ့ပါပြီ။အစိုးရပိုင်းဘေကျင်းတဘောတံငွေအုပ်စုကအဲ့ဒီစီမံကိန်းကိုအကောင့်တဲဖော်မှာဖြစ်ပြီးတော့ဒီစီမံကိန်းကြောင့်ကျေးရွာပေါင်း910မှာရှိတဲ့အိမ်တော်စုပေါင်း 2,016,000 ကိုတံငွေတွေပြန်ပြူးသွားနိုင်မှာပါ။အဲ့ဒီရွာတွေနဲ့လက်ရှိဘေကျင်းမြို့မှာရှိနေတဲ့တဘောဝတံငွေပိုက်လိုင်းတွေကလည်းဆက်ဆက်နေမှာပါ။ဒီပိုက်လိုင်းစီမံကိန်းက၃နှစ်စီမံကိန်းဖြစ်ပြီးလက်ရှိသုံးဆွဲနေတဲ့ကြောင်မီးသွေးသုံးဆွဲမှုတွေကို၁၀ခန်းလုံးလောက်ရှော့ချသွားနိုင်မယ်လို့ကြွမ်းကျင်သူတွေကခန့်မှန်းပါတယ်။တနည်းကိုကြောင်မီးသွေးသုံးဆွဲမှုတန်ချိန်၆သိန်းခွဲရော့သွားမဲ့သဘောပါ။တရုတ်နိုင်ငံမှာကြောင်မီးသွေးသုံးဆွဲမှုတွေကြောင့်လေထုညဉ့်ညံ့မှုတွေဖြစ်နေကြတာဆယ်စုနှစ်တည်းနဲ့ချီပြီးတော့ရှိနေပါပြီ။